ငွေစုရုံနဲ့မချမ်းသာနိုင်ပါဘူး။သို့တော့ချမ်းသာခြင်းရင်တော့ငွေစုမှရမှာပါ။ချမ်းသာနိုင်ဖို့ကငွေကိုတန်ဖိုးတက်မဲ့နေရာတွေမှာရင်းနှီးမြှုပ်နှံရမှာဖြစ်ပါတယ်။ရင်းနှီးမြှုပ်နှံဖို့လိုတဲ့ငွေကိုငွေရှာခြင်း၊ငွေစုခြင်းနည်းနဲ့ရနိုင်ပါတယ်။ငွေစုခြင်းကချမ်းသာခြင်းအတွက်အရေးကြီးတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။ဒါကြောင့်ငွေမစုနိုင်ဘဲဖြစ်နေတဲ့ဆိုလို့ရှိရင်ဆန်းစစ်နိုင်ဖို့အတွက်ငွေမစုဆောင်နိုင်ရတဲ့အကြောင်းဆက်ချက်ကိုဝင်မြတ်တင်ဆက်ပေးချင်ပါတယ်။မင်္ဂလာပါ Good Life Investing Channel ကနေကြိုဆိုလိုက်ပါစေ။ဒီ channel ကနေပြီးတော့မှ Personal Finance ဆိုတဲ့ကိုယ်ပိုင်ဘဝငွေကြေးသုံးသပ်ရည်နည်းလမ်းများ Stock Secret မှာရည်နည်းမြှုပ်နှံခြင်းနည်းအခြေခံများကိုဝင်မြတ်တင်ဆက်ပေးနေတာဖြစ်ပါတယ်။ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားရဆိုလို့ရှိရင် channel နဲ့အတူ subscribe လုပ်ပြီး like ပါလေ့လာဖို့ဖိတ်ခေါ်ပါရစေ။ဘေးနားက notify bell လေးကိုတီးထားတယ်ဆိုရင်တော့ video အသစ်တင်တဲ့အခါတိုင်းသိရမှာပါ။ channel ကိုအားပေးဖို့ဆိုရင်တော့ like ကိုနှိပ်ပြီးအားပေးနိုင်ပါတယ်။ငွေမစုဆောင်းနိုင်ရတဲ့အကြောင်းဆယ်ခုကိုစာမယ်နော်။နံပါတ်1ငွေကိုတုံးကျင်တဲ့အချိန်တုံးကျင်တယ်လို့တုံးမိခြင်း။ငွေကိုအလွယ်တကူပဲတုံးကျင်တယ်လို့တုံးကျင်တဲ့အချိန်မှာတုံးပြီးတော့နေတယ်ဆိုလို့ရှိရင်ငွေမစုနိုင်မိဖို့ကများပါတယ်။အပြင်သွားတိုင်းစားကြတာစားဝယ်ကြတာဝယ်တုံးကြတာတုံးပြီးနေတယ်ဆိုရင်တော့ငွေကအထွက်ကြီးပဲဖြစ်နေမှာပါငွေကိုတုံးကျင်တယ်လို့တုံးနေခြင်းကငွေမစုနိုင်ုံမှမကရှာနိုင်တာထက်ပိုတုံးပြီးလို့အကျွေးပါတင်နိုင်ပါတယ်ငွေကြေးအရာကြီးဝါတိုးတက်ခြင်းနဲ့ဆိုရင်တော့ဒီလိုမသိမသားရောတိတိတတ်တာပါငွေတုံးပြီးတတ်တဲ့အကျင့်တွေကိုသတိထားပြီးရှောင်ရမှာပါနံပါတ်1လစဉ်ကြေးပေးရတဲ့ပုံစံတွေမှာငွေတုံးဆွဲတာများခြင်းယနေ့ခေတ်မှာလစဉ်ဂျီပေးဝန်ဆောင်မှုတွေအများအပြားရှိပါတယ်။အင်တာနက်နဲ့ဖုန်းဘေကတော့မရှိမဖြစ်နေပါအသုံးစရာများဖြစ်ပါတယ်။သို့တော့ပိုတက်တာပြီးအရေးအတွေးကောင်းတဲ့ရွေးချယ်စရာများရှိတယ်ဆိုလို့ရှိရင်လည်းပြောင်းလဲပြီးသုံးရမှာပါ။ online entertainment များဖြစ်တဲ့ Netflix လို့လစဉ်ဂျီပေးရတဲ့နေရာတွေကိုယ်ကာယကြံ့ခိုင်မှု gym membership ယောဂ membership တွေကလည်းလတိုင်းငွေထွက်နေစေပါတယ်။လစဉ်ဂျီပေးရတာတွေများတယ်ဆိုလို့ရှိရင်ရေရှည်မှာစုမိမဲ့ငွေတွေကနေကုန်ကျနေတာဖြစ်တာကြောင့်မလို့လိုအပ်မလိုအပ်ပြန်သုံးသပ်ပြီးတော့မှအကုန်ကျစရိတ်လျှော့သိရင်လျှော့ရမှာဖြစ်ပါတယ်။နံပါတ်3ဈေးမစစ်ခြင်းတက်တာမဲ့နေလမ်းမရှာခြင်းငွေသုံးတဲ့နေရာမှာဈေးမစစ်ခြင်းကငွေပုံကုန်စေတဲ့နည်းဖြစ်ပါတယ်။ဈေးစစ်ခြင်းကအပေါ်အလုံးမဟုတ်တယ်လို့ရှက်စရာလည်းမဟုတ်ပါဘူး။တခွန်းဈေးဆိုင်တွေမှာလည်း membership ပုံစံနဲ့ discount ပေးတာတွေရှိတတ်ပါတယ်။ပစ္စည်းချင်းဝန်ဆောင်မှုချင်းတူတဲ့ဆိုလို့ရှိရင်ဈေးပိုတက်တာတဲ့နေရာနဲ့နှိုင်းယှဉ်ပြီးတော့ဝယ်ယူသင့်ပါတယ်။ကိုယ်လိုအပ်တဲ့ပစ္စည်းကိုရှော့ဈေးချခြင်းတွေကိုစောင့်ပြီးမှဝယ်ခြင်းကလည်းငွေကုန်ကျသက်သာစေပါတယ်။ဈေးသက်သာတဲ့နည်းလမ်းတွေကနေနည်းနည်းချင်းစီပိုလာတဲ့ငွေတွေဟာငွေများများရလာအောင်စုဆောင်မိနိုင်စေပါတယ်။ငွေဘလောက်များများရှိပါစေ၊တာမန်လူများစွာအတွက်ကတော့ငွေကအကန့်အသတ်နဲ့သာရှိပါတယ်။လူပင်ပန်းစိတ်ပင်ပန်းမှုတွေနဲ့ရှာဖွေထားတဲ့ငွေတွေကိုတတ်နိုင်သမျှသက်သာအောင်သုံးဆွဲဖို့လိုပါတယ်။နံပါတ်၄အလကားရခြင်းကိုအထင်သေးခြင်းလူတချို့ဟာအလကားရတဲ့ပစ္စည်းဆိုရင်မလိုချင်ကြပါဘူး။ငွေနဲ့ပေးဝယ်မှသုံးချင်ကြပါတယ်။ဒါကငွေမစုမိစေဖို့အကြောင်းတစ်ခုဖြစ်ပါတယ်။တခါတရံမိမိမိတ်ဆွေအိမ်နီးချင်းကမလိုအပ်တာကိုပေးနေတာမျိုး။ကိုကလည်းအဲ့ဒီပစ္စည်းကိုလိုအပ်နေတာဆိုရင်ယူလိုက်ခြင်းကအကောင်းဆုံးနည်းတစ်ခုဖြစ်ပါတယ်။ငွေကုန်အချိန်ကုန်တက်တာပြီးတော့မှကိုလိုအပ်တာလည်းအဆင်ပြေသွားစေပါတယ်။ပစ္စည်းကိုဝယ်မဲ့အစား၅ရံပြည့်သုံးနိုင်ရင်လည်းသုံးရမှာပါ။တချို့ပစ္စည်းတွေကတခါတရံမှာပဲသုံးဖို့လိုအပ်တာကြောင့်ဝယ်ထားတယ်ဆိုလို့ရှိရင်မကိုက်ပါဘူး။အလကားရတဲ့ပစ္စည်းဖြစ်ပါစေ၊ကိုလိုအပ်တာဖြစ်တယ်ဆိုလို့ရှိရင်တန်ဖိုးရှိပါတယ်။ပစ္စည်းဝယ်ဖို့ငွေလည်းမကုန်တော့တာကြောင့်မလို့ငွေကုန်ကျတက်တာပြီးပိုစုဆောင်နိုင်မှာပါ။နံပါတ်5မသုံးဆွဲပြစ်မဲ့အရာများဝယ်ယူခြင်း။တကယ်သုံးဆွဲဖို့မလိုအပ်ပါပဲနဲ့ကြိုက်လို့လလို့နောက်ဆုံးပေါ်ဖြစ်လို့သူများဝယ်လို့ဆိုတဲ့အကြောင်းတွေနဲ့ပစ္စည်းတွေကိုဝယ်ခြင်းကငွေမစုမိစေတဲ့အကြောင်းတစ်ချက်ဖြစ်ပါတယ်။မသုံးဆွဲပြစ်မဲ့ပစ္စည်းဆိုတာဘလောက်ကောင်းပြီးဘလောက်ဈေးကြီးကြီးအသုံးမဝင်ရင်လကားတာဖြစ်ပါတယ်။အသုံးဝင်မှုမရှိတဲ့ပစ္စည်းပိုင်ဆိုင်ရတာကိုအပိုလို့ခံစားရတဲ့ပစ္စည်းတွေဟာမဝယ်တဲ့ပစ္စည်းတွေဖြစ်ပါတယ်။ငွေပေါ်စုမိပြီးကြေးဝါးခြင်းနဲ့ဆိုရင်တော့တစ်ခုခုဝယ်တိုင်းတကယ်သုံးပြမလား။ပိုင်ဆိုင်ရလို့ကရေရှည်ပျော်ရွှင်မလားဆိုတာကိုအချိန်ပေးစဉ်းစားပြီးမှသာဝယ်ယူသင့်ပါတယ်။နံပါတ်6ဈေးကြီးတဲ့ပစ္စည်း၊နာမည်ကြီးပစ္စည်းများကိုဝယ်ခြင်းဈေးကြီးပစ္စည်းတွေမှာသုံးကျင်သူများဆိုရင်တော့ငွေသုံးဖို့ပိုလိုအပ်မှာပါဝင်ငွေများများရှိလို့သုံးတာကပြဿနာမရှိပေမဲ့ဝင်ငွေကတစ်လ10သိန်းသုံးကျင်တာကနာမည်ကြီးလက်ကင်အိတ်သိန်း30သိန်း50တန်ဖြစ်နေရင်တော့ပြဿနာပါတာမန်လူအများစုငွေပုံကုန်နေခြင်းငွေမစုမိရခြင်းတွေကပစ္စည်းကောင်းတစ်စိတ်ကောင်းကြိုက်ရခြင်းကြောင့်လည်းဖြစ်ပါတယ်
ပစ္စည်းကောင်းကိုကင်ပြီးလူရဝင်လိုခြင်းအပြိုင်အဆိုင်များပြည့်တဲ့စိတ်ကောင်းကိုဝယ်သုံးခြင်းတွေကတခါတရံဆိုရင်အဆင်ပြေပေမဲ့အမြဲလိုလိုပစ္စည်းကောင်းပဲသုံးကြရင်တော့ဝင်ငွေနဲ့ထွက်ငွေမများတော့ဘဲနဲ့ဝေစုနိုင်ခြင်းကနေဝေးနေမှာပါ။နံပါတ်9ဝင်ငွေထက်ပိုသုံးခြင်းချမ်းသာလာဖို့အတွက်လိုအပ်တဲ့အရေးအချင်းတစ်ခုကတော့ဝင်ငွေထက်ပိုနည်းအောင်သုံးခြင်းဖြစ်ပါတယ်။ Live below your means လို့အမြဲပဲသတိပေးတတ်ကြပါဝင်ငွေထက်ထွက်ငွေကပိုများတယ်ဆိုရင်တော့မော့လုံးဆက်ကိုကတ်ပြီးတော့အကျွေးတွေပတ်ချလဲဝိုင်းနိုင်ပါတယ်အကျွေးယူမိမယ်မဆက်နိုင်မယ် credit card ကိုသုံးမိမယ်အတိုးကြီးကြီးနဲ့အကျွေးတွေယူပြီးတော့မှသုံးတာကြောင့်မလို့အတိုးတွေဆက်ရမယ်နောက်ပိုင်းမှာလှစင်ကြီးအတိုးတွေဆက်နေရတာကြောင့်မလို့ကိုယ့်အတွက်တောင်မှသုံးဖို့မလောက်တာတွေဖြစ်လာနိုင်ပါတယ်အကျွေးတွေဆက်နိုင်ဖို့အတွက်ငွေပိုရှာနိုင်ဖို့စိတ်ဖြည့်ဆည်းမှုများစွာနဲ့လည်းစူးစမ်းနေရပါမယ်အကျွေးတန်တရာကရုံးမထွက်နိုင်ဘူးဖြစ်မယ်ဆိုရင်တော့တတတာကြည်ပွားဖို့အလွန်ခက်ခဲပြီးသူတော်အားထက်နောက်ကျတဲ့ဘဝနဲ့ပါနေရနိုင်ပါတယ်အထူးတတိထားတဲ့တဲ့အချက်ဖြစ်ပါတယ်နံပါတ်8အရေးအကြောင်းကြုံတတ်ခြင်းကိုမပူပန်ခြင်းမမျော်လင့်ထားပေမဲ့အရေးအကြောင်းဆိုတာလူတိုင်းကြုံနိုင်ပါတယ်တာရေးနာရေးကျမ်းမာရေးမိသားစုရေးစတဲ့အရေးအကြောင်းတွေဆိုတာလူတိုင်းမှာရှိနိုင်ပါတယ်ကားပြတ်ခြင်းမတုံးမဖြစ်ပစ္စည်းတွေရုပ်တရက်အလုံးမလုံးခြင်းတွေဖြစ်တဲ့ဆိုလို့ရှိရင်လည်းအရေးအကြောင်းဖြစ်တာမျိုးဖြစ်ပါတယ်အရေးအကြောင်းဖြစ်လာခြင်းဖြည့်ရှင်းဖို့လိုအပ်တာကတော့ငွေပဲများတော့အဖြစ်ဖြစ်လေရှိပါတယ်။ဒါကြောင့်ငွေဖို့တချို့လက်ထဲရှိခြင်းကလိုအပ်ချက်ဖြစ်ပါတယ်။အရေးအကြောင်းဖြစ်ခြင်းကိုမပူပင်မဲနေမိရင်တော့ရုတ်တရက်ငွေလိုတဲ့အခါခက်တွေ့ပြီးတော့မှချိန်ငှားရတာတွေလောက်ရနိုင်ပါတယ်။ဒါကြောင့်ငွေကြေးတိုးတက်ဖို့အတွက် invest လုပ်တင်တယ်လို့ဆိုပေမဲ့ emergency fund အရင်ဖယ်ထားပြီးမှလုပ်တင်တာဖြစ်ပါတယ်။လစဉ်အသုံးစရိတ်ရဲ့3လခန့်ကို emergency fund အဖြစ်ထားဖို့အကြံပေးကြပါတယ်။ဒါမှတော့ကိုယ့်ရဲ့စုဆောင်ငွေနဲ့ investment တွေကိုလည်းမထိခိုက်ပါဘူး။နံပါတ်9အငိမ့်စားယူခြင်းကိုဝေးတဲ့ကာလမှာလို့ထင်ခြင်း။အသက်ငယ်သေးတဲ့အချိန်မှာအငိမ့်စားယူခြင်းကကိုယ်နဲ့မဆိုင်ဘူးလို့ယူဆထားမိတတ်ကြပါတယ်။တကယ်တမ်းမှာအငိမ့်စားယူခြင်းဆိုတာကကျန်းမာရေးလူမှုရေးဆိုတဲ့အမျိုးမျိုးသောပြဿနာတွေကြောင့်မလို့အစိုးရသတ်မှတ်ထားတဲ့အငိမ့်စားယူဖို့အသက်မရောက်ခင်အချိန်မရွေးလဲရောက်လာနိုင်ပါတယ်။အစိုးရတတ်မှတ်တဲ့အချိန်အသက်မှာငိမ့်စားယူမဲ့သူဆိုလို့ရှိရင်လည်းငွေစင်ကစုဆောင်ပြီး invest လုပ်ခဲ့တဲ့ဆိုလို့ရှိရင်အဆင်ပြေတဲ့အငိမ့်စားဘဝကိုရမှာပါ။တက်ကြီးမှငွေစုပြီး invest လုပ်မယ်ဆိုလို့ရှိရင်တော့ငွေစင်ကလေးက invest လုပ်သူအထက်ကိုပိုယုံကန်ရမှာပါ။ငိမ့်စားယူခြင်းကိုစီမံကိန်းချဖို့အသိရှိတဲ့သူဟာငွေကိုငွေစင်ကလေးကစုဆောင်ပြီး invest လုပ်ဖို့စီမံသူတွေဖြစ်ပါတယ်။နံပါတ်30တကူကောင်းဆန်ခြင်းပတ်ဝန်းကျင်ထိမ့်သိမ့်ရေးအသိမရှိခြင်းဖြုံးတိခြင်းကိုကိုကိုချစ်ပါဆိုတဲ့စကားကမှန်ပါတယ်။မှန်ကန်စွာသုံးတတ်ဖို့လည်းလိုပါတယ်။ကိုအစဉ်ပြေမှသူတစ်ပါးကိုကူညီနိုင်မှာပါ။တို့တော့တကူကောင်းဆန်ခြင်းဖြုံးတိခြင်းလို့ဖို့အားပေးတဲ့စကားတော့မဟုတ်ပါဘူး။တကူကောင်းဆန်တဲ့သူတွေဟာကိုအတွက်ကိုယ်တာတိတာကြောင့်မလို့မတရားတာတွေလုပ်တတ်တယ်။ကိုအကျိုးရရေးကတခြားသူတွေရဲ့ဆုံးရှုံးရေးဖြစ်လာတတ်တယ်။လိုလိုမလိုလိုအကောင်းဆုံးရပြီးအများထက်ပိုတာခြင်းတာကြောင့်မလို့ပိုဖြုံးတိတတ်ကြပါတယ်။ပဝန်ကျင်ထိမ့်သိမ့်ရေးအတိမရှိဘူးဆိုရင်လည်းပစ္စည်းအတိတ်တိုင်းဝယ်စရာလို့မြင်လာတယ်။ဒါကြောင့်အလိုလိုနေရင်ဖြုံးတိချင်းအကျင့်ဖြစ်နေတာကြောင့်မို့လို့ငွေစုဆောင်ရေးမှာအတားအဆီးဖြစ်နေပြီးကြီးပွားဖို့လည်းခံနိုင်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ငွေမစုပစ်စေတဲ့အကြောင်းဆယ်ချက်ပဲဖြစ်ပါတယ်။အခြားအချက်လေးတွေရှိတယ်ဆိုလို့ရှိရင်လည်းဝေမျှပေးဖို့ comment မှာရေးသားခင်နိုင်ပါတယ်။ like ကိုနှိပ်ပြီး channel ကိုအားပေးနိုင်ပါတယ်။ subscribe မလုပ်ရသေးဘူးဆိုရင်လည်းလုပ်ပေးဖို့တောင်းဆိုပါတယ်။ဒီ channel ကနေပြီးတော့မှ personal finance ဆိုတဲ့ကိုယ်ပိုင်ဘဝငွေကြေးတိုးတက်ရေးနည်းလမ်းများကိုဝင်မြတင်ဆက်ပေးနေတာဖြစ်ပါတယ်။ stock ဈေးကွက်ကြောင့်အခြေခံတွေကိုလည်းတင်ဆက်ပေးနေတာဖြစ်ပြီးတော့မှရခင်ကတင်ဆက်ခဲ့တဲ့ video များစွာမှလေ့လာကြည့်ရှုနိုင်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးအောင်မြင်ကြပါစေ။နောက်ထပ်တင်ဆက်ပေးတဲ့ video တွေမှာပြန်ဆောင်ကြပါစို့။